Poyodi Kalama Mindadigo Hode Dinaro Jigo Hora Boyodoli Yaudovi. That's of Yaga Chiga Mui said yet. Shinshin Lenine Nyumbiata. Aichiga Mui said Jaga. Peshurong of Gigi Adin Adama. Yonji Kaina, a din Adama Laina Kaina, Mabau. Era go up, Mias of Yae, Diaroji, Mias of Yae, Tadanaro, Tinia Goye, Pura Diaro dia, Pelu Diari Lezra, Shinshin Leni, Quago Biavia Gine, the Bobo Naimare, Kawama, Pada Diazraria, Dominiaga. Mapshimene go Yonji Yama. Mayonji yen, Mayedwam. Mayonji and Edward Balari Jayania, no? Era the Yeji. Quachajago. Shin Biro Tonda da Fulure. Mayonji Loshi yen, Sojuri Yame, Yonji yen, Kaunju Yame, Gedime, Sobiro Chiganda. Yazavia Diarogaro. Yonjira, Mayonjira, Beji. Adinyan Pinya Usi Biro Tondafu Adinyan Pinya Usi Biro Lakambu Adinyan Pinya Usi Biro Ledwe Gendomo Ari Ledwe Gendomian Yala Yalago Jibu Subiro I Jibiroma Celebiro Gendomo Lainabo Mesavia Lambia Bidwa Flower Osia go. I know. The Chigamu Sejaga, Benia Bibi, Jimmy Suyin, Jin Donove, Jushi. Deba Minashini, through Sinsaga Biotaradio. Deba Minsida Ludia. Season at do call. Season at Donda Bido. A John June at Chigamu. Let you go, a beating body. A beating base school. Chikan Bido. Loaded the jaw. Show the Bampinya, yeah, totella. Show the Bampinya, yeah, totella. Kane Chimasoin, Totamu Shinga. Alone Miene, send out yard. Calling you Piandoa, Jiredoa. Away you, the Livonian, Lampion and Sian, computer in the car, technology again. Go automations, artificial intelligence, Doma. Agua, totella, show the Vampija, totella. The Vaga Yoda Ban to that loud, to that logo, Nande Banjaro. No Jani. Nande Ban no Jani Gajaro. Now I say I be who bought it out. Now I say I be who Nande Ban Minajaro. Mamiu Mamiraga Babile, Dukari, Majo Name Louis Pirian Chibiro Blau di Chana. Say Chana Mubio or Miajao. Miara Gajaro, Miu Lumui Biadanari. Lumui Sojo Biadanari, Miai Joja. Adiasra Nandi Bambina, to give her Nandi Bambina, spiritual science, Pawai Nini Chinese. Then Vera, no? The tool of living, the tool of reasonable, no? Wholesome living pure. Yes, or ya, Diaroria, don't they? I hope you get about the Aboino, the Nanari Lila Gavi. I chiga Mui said Jago don't biro. Mimiro yet Landama Pite. Gaundo swing, Magaundo swing. Atiga Gaun Magone swing ye thongu. Atiga Gaune swing ye thongu. Kodanama. Say them up Jilla. Magone swing dunga. Loba Lujin Damemu. Doda
စိတ်ဆိုးမှုဒေါသပေါ့မောဟအတိညာခြေမခံနဲ့အတိညာနေပါမှုလောဘဆိုတာမောဟဆိုတာကတကယ်လူရဲ့စိတ်ဝိညာဉ်မှာဖြစ်ပေါ်တဲ့အဓိကဆိုးတဲ့ဆွမ်းအားကြီးအဓိကဆိုးတဲ့ဆွမ်းအားကြီး major negative energy တွေပေါ့နော် negative mental energy တွေအဲ့ဒီသုံးခုဖြစ်လာပြီဆိုလို့ရှိရင်လူတွေရုပ်ဆိုးသွားအလုပ်တွေလုပ်လိုက်ကြတာလောဘဖြစ်ပြီဆိုလို့ရှိရင်လည်းမောင်နှမချင်းလည်းမညာဘူးညီကိုချင်းလည်းမချဘူးမိတ်ဆွေချင်းလည်းမချဘူးခါတဲ့လူမတရားလုပ်တော့တာကျန်တဲ့ဒစိမ့်ဆိုဘူးပြောမနေနဲ့တော့ဒေါသဖြစ်လာပြီဆိုလို့ရှိရင်လည်းတယောက်နဲ့တယောက်ခါတဲ့ဒုက္ခရောက်အောင်လုပ်တော့တာပဲမောဟရောက်ပြီဆိုလို့ရှိရင်တော့မောဟဆိုလို့ရှိရင်လည်းမှားတာပဲနော်အဲ့တော့မိမိတို့ရဲ့စိတ်တဏ္ဍာမှာဖြစ်နေလောဘဒေါသမောဟဆိုတဲ့ဆိုးရွားတဲ့စိတ်ဆွမ်းရင်ကြီးမကောင်းတဲ့အလုပ်မှန်များရဲ့အခြေခံစွန့်ရင်ကြီး၃ခုအဲ့ဒီ၃ခုမှာတစ်ခုဖြစ်လာပြီဆိုလို့ရှိရင်အဲ့ရကိုအခြေခံပြီးတော့တတ်လိုက်တာတို့သူများဥစ္စာယူလိုက်တာတို့နော်စသဖြင့်မတရားတဲ့လုပ်တယ်လိန်ပြောတယ်သူများကိုလည်းကိုယ်နဲ့ကိုယ်ပဲပါလာအောင်လုပ်တယ်အဲ့လိုလုပ်လို့ရှိရင်ဒုက္ခတွေကောင်းကျိုးဖြစ်မလားဆိုးကျိုးဖြစ်မလားငါဆိုဗျာမေးဆိုးကျိုးဖြစ်တာပါတွေ့ရပါတယ်ဗျာအေးဆိုးကျိုးဖြစ်တယ်ဆိုလို့ရှိရင်ဒါစဉ်းစားဖို့နောက်ဒါရီဟာဖြစ်လာလို့ရှိရင်စိတ်ချမ်းသာလားစိတ်ပူလောင်စေလားအပြစ်ရှိတယ်လားအပြစ်မရှိဘူးလားမေးပညာရှိတွေလက်ခံလားပညာရှိတွေလက်မခံဘူးလားအဲ့ဒါမေးစီစစ်ပြီးတော့ဒီဆိုးရတဲ့စိတ်ဆုံးအားကြီးသုံးပါအကုသိုလ်တွေပါဗျာအပြစ်လည်းရှိပါတယ်ဒါတွေခြေခံပြီးလုပ်ရင်လည်းမကောင်းတာတွေပဲဖြစ်ပြီးတော့ဥပဒေကြောင်းရလဲအပြစ်မကင်းဘူးလူတွေကပညာရှိတွေကလည်းကဲ့ရဲ့ခံပါတယ်ဆိုတော့အေးအဲ့ဒါဆိုရင်ဒါကိုယ်တိုင်ကိုကြားသိပြီကိုယ်တိုင်ကြားသိတဲ့ကြောင့်ဒါကိုရှောင်ရမယ်လို့ဆိုဗျာဒါလည်းအဲ့ဒါကိုညွှန်ပြတော့ဘူးလေနောက်တော့က positive mental state သုံးခုအာလောဘရဲ့ဆန့်ကျင်ဘက်ကောင်းတဲ့စိတ်ဓာတ်အာဒေါသရဲ့ဆန့်ကျင်ဘက်မေတ္တာအာမောဟရဲ့ဆန့်ကျင်ဘက်ပညာအသိဉာဏ်ပညာအဲ့ဒီသုံးခုကိုအခြေခံပြီးတော့လုပ်တယ်ပြောတယ်ဆိုရင်အဲ့လှုပ်တာပြောတာတွေကကောင်းတဲ့ဘက်ကိုဥတည်သွားတာကောင်းတဲ့ဘက်ဥတည်သွားတော့ကောင်းကျိုးတွေရတာပေါ့ကောင်းကျိုးတွေရအောင်လည်းမဟုတ်ဘူးဒါတွေကိုအခြေခံပြီးတော့လုပ်တွေကလည်းကောင်းတာတွေလူတွေယဉ်ကျေးတွေပညာရှိတွေအကုန်လက်ခံတဲ့ခါကျတော့ဒါတွေကအကုသိုလ်မဟုတ်ဘူးအကုသိုလ်တွေပဲအပြစ်လဲကင်းတယ်လူတိုင်းကလည်းလက်ခံတဲ့ຢာတွေပဲဒီလိုဒါတွေကကောင်းတဲ့ຢာတွေပဲဒီကောင်းတဲ့ຢာတွေကိုမွေးမြူပြီးတော့ကျင့်သုံးကြဖို့မြတ်စွာဘုရားအဲ့လိုလက်တွေ့မှာတော်မူတယ်နော်ပြီးတော့ပြီးခဲ့တော့ကဘုန်းကြီးတို့ဘယ်ထိရောက်သွားပြီလဲအဲ့ဒီစိတ်ကောင်းစေတနာကောင်းအာလောဘအဒေါသမောဟလောဘဆန့်ကျင်မဲ့ရေရောတဲ့ရွှေဖော်ရွှေတဲ့ပေးခြင်းကမ်းခြင်းလူမြရင်တဲ့စိတ်ဓာတ်အာဒေါသလို့ခေါ်တဲ့မေတ္တာသူများပေါ်မှာမေတ္တာနဲ့ထားတဲ့စိတ်ဓာတ်အာမောဟလို့ခေါ်တဲ့အသိဉာဏ်ပညာအဲ့ဒီသုံးခုအခြေခံပြီးတော့မေတ္တာပွားဖို့ဟောပြီးသွားပြီမေတ္တာစိတ်ထားနဲ့လက်တွေ့ကြမေတ္တာနဲ့လဲတတ္တဝါတွေကိုအတိုင်းအဆမရှိတဲ့မေတ္တာစကြီးနဲ့ဖြန့်ပြီးတော့အရှိရနောက်ရတောင်ရမြောက်ရနော်အထက်ရအောက်ရအဲ့ဒီရမှာရှိတဲ့သတ္တဝါတွေတက်ရှိသတ္တဝါတွေအလုံးငါချမ်းသာလို့ချမ်းသာကြပါစေငါအန္တရာယ်ကင်းလို့ကင်းကြပါစေငါကောင်းကျိုးစီးပွားတွေပြည့်အောင်ပြည့်တယ်လို့သူတို့လည်းကောင်းစီးပွားပြည့်ကြပါစေဆိုတော့မေတ္တာဓာတ်ပွားဖို့အဲ့ဒီရောက်သွားပြီမေတ္တာဓာတ်ပွားနောက်တစ်ခါကရုဏာဓာတ်ပွားဖို့နော်အရာမြင်မျက်နှာအရာရှိမျက်နှာမှာရှိတဲ့သတ္တဝါတွေအလုံးကိုကရုဏာဓာတ်တနာတဲ့စိတ်သူပြင်တော့ဒုက္ခရောက်တဲ့သတ္တဝါတွေအောင်ပြီးတော့ဒီဒုက္ခတွေကျော်လွှားကြပါစေဆိုပြီးတော့ကရုဏာဓာတ်နဲ့ကရုဏာပွားဖို့နောက်ပြီးတော့ချမ်းသာနေတဲ့သတ္တဝါတွေအောင်ပြီးတော့မုဒိတာပွားဖို့ပြီးတော့ဥပိ္ပခာပွားဖို့ဓမ္မဥပါဒတရား၄ပါးပွားဖို့ကိုဘုန်းကြီးတို့မြတ်စွာဘုရားလက်တွေ့ကြနဲ့တခါတဲ့ဘယ်လိုစိတ်တိုးတက်မှု spiritual development ဖြစ်အောင်ဒီဓမ္မဥပါဒတရား၄ပါးကိုဆုံးအားရှိသလိုတစ်ခုပွားများသင့်တဲ့အကြောင်းမြတ်စွာဘုရားလမ်းပြပေါ်ဟောကြားခဲ့ပါပြီနော်အဲ့ဒီလိုပွားများလို့ရှိရင်တဲ့မြတ်စွာဘုရားက
ကိုယ့်ရဲ့တဏ္ဍာမှာရန်လိုတဲ့စိတ်လည်းမရှိတော့ဘူးတဲ့အများသဘာဝတွေကိုရန်ပြုတဲ့စိတ်ဓာတ်ရန်ဘက်ဖြစ်တဲ့စိတ်ဓာတ်မရှိတော့ဘူးရန်ဘက်စိတ်ဓာတ်မရှိသလိုပဲမေတ္တာစိတ်ဓာတ်ကတတ္တဝါတိုင်းပေါ်မှာထားနိုင်သွားတဲ့အခါကျတော့စိတ်ခုတာတွေမကျေနပ်တာတွေလည်းမရှိတော့ဘူးနောက်ပြီးတော့ညင်နှွမ်းတဲ့စိတ်ပေါ့ဒေါသနဲ့ညင်နှွမ်းလောဘနဲ့ညင်နှွမ်းမကျေနပ်မှုတွေနဲ့အာဃာတနဲ့ညင်နှွမ်းတဲ့စိတ်လည်းမရှိတော့ဘူးအဲ့တော့ဘာဖြစ်လာလဲစိတ်ကစင်ကြယ်တယ်စိတ်ကစင်ကြယ်သွားပြီတဲ့ဟာပြီးခဲ့တဲ့တစ်ပတ်ကဟာတွေကိုဘုန်းကြီးကခြုံပြီးတော့ recap လုပ်ပြီးတော့ပြောလိုက်တဲ့အခါမှာမိမိတဏ္ဍာမှာအဓိကဖြစ်တဲ့စိတ်ဆိုးကြီးသုံးခုစိတ်ကောင်းကြီးသုံးခုအခြေခံပြီးလုပ်လို့ရှိရင်ဘယ်လိုဆိုးကျိုးတွေဖြစ်နေတယ်ကောင်းကျိုးတွေဖြစ်နေတာသိပြီးလို့ရှိရင်ကိုယ့်ကိုစိတ်ကောင်းနေမွေးပြုပြင်ရမယ်စိတ်ကောင်းနေမွေးပြုရင်ပြီးတော့ထပ်ဆင့်ပြီးတော့တိုးတက်အောင်မေတ္တာကိုလက်တွေ့ပွားရမယ်မေတ္တာဓာတ်ကိုကရုဏာဓာတ်လည်းပွားမုဒိတာဓာတ်လည်းပွားဥပိ္ပခာဓာတ်လည်းပွားအထူးဖြင့်တော့မေတ္တာဓာတ်ပွားကရုဏာဓာတ်ပွားပြီးဆိုလို့ရှိရင်စိတ်ကစင်ကြဲလာတယ်ညှဉ်းနှွမ်းမှုစိတ်တွေညှဉ်းနှွမ်းတဲ့စိတ်တွေမရှိတော့ဘူးရန်လိုတဲ့စိတ်တွေမရှိတော့ဘူးအဲ့ဒါဆိုလို့အနေထားကိုရောက်လာပြီဆိုရင်တဲ့ဒီပုဂ္ဂိုလ်မှာအရေးကြီးတဲ့ရလဒ်ကြီး၄ခုရတယ်တဲ့အရေးကြီးတဲ့ရလဒ်ကြီး၄ခုဒါဘုန်းကြီးတို့အခုဒီတစ်ပတ်ဒါကိုပြောရမယ်အရေးကြီးတဲ့ရလဒ်ကြီး၄ခုကိုဘုန်းကြီးတို့ဒေသနာတော်ထဲမှာတော့စတ္တာရောအတ္တတာအဓိကတာဟွန်ဒီစတ္တာရော၄ပါးဂုံတို့၄မျိုးဂုံတို့အတ္တတာထောက်တီယာကြီးတို့ကိုတဲ့အဓိကတာရအကုံဒီဟွန်ဒီဖြစ်ကုန်၏အဲ့ဒါဘုန်းကြီးကပါဠိတော်ထဲမှာလာတဲ့အတိုင်းရှင်းပြပါဦးမယ်ကာလမမင်းသားတို့သာသောရိယတာကိုထိုအမှန်တိုင်းမူဆယ်ချက်ကိုအခြေခံထားပြီးတော့လက်တွေ့ကြစစ်စစ်ဝေဖန်ပြီးတော့အကျိုးမများတာအကျိုးမများအဆိုးပွားမဲ့အရာတွေအဲ့ဒါတွေကိုသုံးသပ်ပြီးတော့ကောင်းတဲ့အရာကိုပဲကောင်းတဲ့စိတ်ထားကိုပဲမွေးမြူပြီးတော့မေတ္တာဓာတ်ကရုဏာဓာတ်တွေတတ္တဝါတွေပေါ်မှာမျှပြီးဘောင်ကန့်တမရှိတော့ဘဲနဲ့ပွားများနိုင်ပြီဆိုလို့ရှိရင်တဲ့အဲ့ဒီရိယတာကဧဝံအဝေရာစိတ်တော့ရန်လိုတဲ့စိတ်လည်းမရှိတော့ဘူးဧဝံအပြာပစ္စစိတ်တော့စိတ်ခုတာလည်းမရှိတော့ဘူးတဲ့အားလုံးကိုတပြေးညီတရားညီမေတ္တာကရုဏာနဲ့ထားနေဧဝံအတန်ခိရစိတ်တော့ညှဉ်းနှွမ်းတဲ့စိတ်လည်းမရှိတော့ဘူးဧဝံဝိသုဒ္ဓစိတ်တော့စင်ကြယ်တဲ့စိတ်လည်းဖြစ်သွားပြီအဲ့ဒီခါမှာတဲ့တတ္တထိုသူတော်စင်ပုဂ္ဂိုလ်မှာဒိဋ္ဌိဝဓမ္မေမျက်မှောက်ဘဝ၌ပင်လျင်စတ္တာရော၄မျိုးကုန်သောအတ္တတာထောက်တီယာဌာနတို့ကိုအဓိကတာပိုင်နိုင်ကြီးရနိုင်ကုန်သည်ဟွန်ဒီဖြစ်ကုန်၏ထောက်တီယာဆိုတာ point of comfort နော် point of comfort point of hope ထောက်တီယာကြီး၄ခုမျှော်လင့်စရာ၄ခုစိတ်သက်သာစရာ၄ခုရလာတယ်တဲ့နော် comfort point of hope ရလာတယ်အဲ့ဒီ၄ခုကဘာတွေလဲမြတ်စွာဘုရားကဒါဘုရားရဲ့တွေ့ခေါ်ကိုဒါလက်တွေ့ကြသုံးသပ်ကိုယ်ကိုယ်ကိုကြသုံးသပ်နိုင်အောင်ဒါဘုန်းကြီးကပြောတော့မနော်သစေခောပနာအဋ္ဌိပရောလောကောတဲ့ပရောလောကောလူတကာတွေပြောနေတဲ့သေပြီးနောက်သွားရမယ်နောက်ဘဝသစ်ဆိုတာသစေအဋ္ဌိတကယ်၍များရှိမယ်ဆိုရင်တဲ့ဟောမြတ်စွာဘုရား hypothetical supposition နဲ့ပဲပြောထားတာနော်မြတ်စွာဘုရားတတ္တဝါတွေကိုလူတွေကိုကိုကြိုက်ရယူနိုင်တယ်ဆိုတာကိုမြတ်စွာဘုရားပြောတာဘာလို့တမလွန်ဘွားဆိုတာမြင်လက်တွေဆုပ်ကန်ပြလို့ရတာဘာလို့ကြည့်တာတမလွန်ဘွားပဲဆိုတာပြောလို့ရတာမဟုတ်ဘူးမနေ့ပြန်လက်တွေဆုပ်ကန်ပြလို့မရဘူးဒါကြောင့်မနေ့ပြန်ရှိတယ်ဆိုတော့လူတိုင်းလက်ခံတယ်စဉ်းစားတတ်တဲ့လူတိုင်းတမလွန်ဘွားလည်းအဲ့ဒီတိုင်းပဲဒါကြောင့်မြတ်စွာဘုရားအဲ့ဒါကို by force လုပ်ပြီးတော့မပြောဘူးသစေအဋ္ဌိပရောလောကောတဲ့ပရောလောကောတမလွန်လောကကြီးဒီသစေအဋ္ဌိသစ္စာတရားတစ်ခုအနေနဲ့တကယ်ရှိမယ်ဆိုရင်
နောက်တစ်ခါအဋ္ဌိဒုက္ခဒုက္ခနံကမ္မနံဖလံဝိပါကောတဲ့ဒုက္ခဒုက္ခနံစိတ်ကောင်းစေတနာကောင်းနဲ့အခြေခံပြီးတော့လုပ်တဲ့ကောင်းတဲ့အလုပ်စိတ်ဆိုးစေတနာဆိုးနဲ့အခြေခံပြီးတော့လုပ်တဲ့မကောင်းတဲ့အလုပ်တွေဒုက္ခဒုက္ခနံစိတ်ကောင်းစေတနာကောင်းဖြင့်ကောင်းစွာပြော့တော့လို့စိတ်ဆိုးစေတနာဆိုးဖြင့်မကောင်းတွင်ပြော့ကုန်တော့ကမ္မနံကံတို့ဖလံဒါရိုက်ကျိုးဝိပါကောစင်ကွယ်နောက်ဆက်တွဲအကျိုးဆက်တွေသစေအဋ္ဌိအကယ်၍များရှိမယ်ဆိုရင်တဲ့ကံအကျိုးဟာတကယ်ရှိမယ်ဆိုရင်တဲ့အထထိုးထိုးရှိမယ်ဆိုရင်အဟံငါသည်ကာယတခန္ဓာကိုယ်ဤဘေရာပစ္စည်းချင်းကြောင့်မရဏသေသည်ချိန်မှပရဏောက်ကာလ၌သူကသိင်ကောင်းသောသူတို့ဤလာရဖြစ်သောတက္ကံမြတ်သောရူပါယုံတတ္တယုံခန္ဓာဝရတံဖုရဘဝစသည်နှင့်တကွာသောလောကံနတ်ပြည်လောကသို့ဥပပိစိတ်တာမိဖြစ်ရမှာပဲဣတိအယံပထမောအတ္တတော့ဤပထမဆုံးသောထောက်တရားကိုအဓိကတော်တဲ့ရနိုင်သည်ဟောဒီဖြစ်တဲ့ဟောပထမဆုံးထောက်တရားပထမဆုံးရမယ့်ထောက်တရားကတော့တဲ့ကာလမတို့တခြားမဟုတ်ဘူးကွယ်တဲ့ဒီစဉ်းစားတွေးခေါ်ရတဲ့ပညာမျိုးမြင်ရှိတဲ့သူတော်စင်ပုဂ္ဂိုလ်ဟာသူဒီဘဝမှာသူစိတ်ကောင်းစေနာကောင်းနဲ့မွေးတယ်စိတ်ကောင်းစေနာကောင်းကိုမွေးမြူပြီးတော့အဲ့စိတ်ကောင်းစေနာကောင်းအခြေခံပြီးတော့သူကကောင်းတဲ့စကားပဲပြောတယ်အပြစ်ကင်းတဲ့စကားပြောအကျိုးရှိတဲ့စကားပြောကောင်းတဲ့လုပ်တွေလုပ်အပြစ်ကင်းတဲ့အလုပ်လုပ်အကျိုးရှိတဲ့အလုပ်တွေလုပ်မိမိသူတစ်ပါးကိုဒုက္ခပေးတဲ့လုပ်မလုပ်ဘူးမိမိသူတစ်ပါးအကျိုးအများစီမဲ့လုပ်တွေကိုပဲလုပ်ပြီးတော့မိမိသူတစ်ပါးအကျိုးအများစီမဲ့စကားတွေကိုသူပြောတဲ့အခါဒီဘဝကိုသူနေပြီးသွားပြီတဲ့အပြစ်ကင်းနဲ့လက်တွေ့ကြတကယ်ကို decent human being သင့်တော်တဲ့လူသားတယောက်သိက္ခာရှိတဲ့လူသားတယောက်အနေနဲ့သူနေသွားပြီတဲ့နေသွားပြီဆိုတော့ तू ကစဉ်းစားစရာဖြစ်သွားပြီဘယ်လိုလဲဘာတရားတွေကပြောကြတယ်တမလွန်ဘဝဆိုတာရှိတယ်ကံအကျိုးရှိတယ်လို့ပြောတယ်အဲ့ဒီတမလွန်ဘဝရှိတယ်ကံအကျိုးကလည်းတကယ်ထင်ရှားရှိနေဆိုရင် तू ဘာမှဝန်နေစရာပူပန်နေစရာမလိုတော့ဘူးတဲ့ဘာကြောင့်တော့ကောင်းတဲ့အလုပ်တွေကို तू လုပ်ထားတယ်ဘဝကိုနေတာလဲတာဝန်သိတာဝန်ရှိနဲ့အသိဉာဏ်ဥစည်းပြီးတော့မကောင်းတာတွေရှောင်ကောင်းတဲ့လုပ်တွေကိုပဲစောင့်ပြီးတော့နေထိုင်သွားခဲ့တယ်ဖြစ်တဲ့အတွက်ကြောင့်တဲ့အဲ့ဒီတမလွန်ဘဝကြရင်သူ့ရဲ့တမလွန်ဘဝကောင်းတဲ့တမလွန်ဘဝတည်းဖြစ်မယ်ကောင်းတဲ့ဒီခန္ဓာကိုယ်ကြီးပြက်ပြီးတော့ဒီခန္ဓာကိုယ်ကြီးကပြိုကွဲပြီးတော့ဝิญဉ်လေးပဲဘဝတည်းခီးကသွားတယ်ဆိုရင်လေအကြောင်းကျိုးဝิญဉ်မပြတ်တဲ့အတွက်ကြောင့်ဝิญဉ်ဆွမ်းအားတွေနဲ့ဘဝတည်းကိုသွားဆိုရင်ကောင်းတဲ့ဘဝရောက်မှာပဲတဲ့ငါနတ်ပြည်ရောက်မှာပဲကောင်းတဲ့ဘဝရောက်မှာပဲတဲ့ဒီနေရာမှာတက္ကံလောကံဆိုသုံးထားတယ်နတ်ပြည်ဆိုတော့တက္ကံဆိုတာမြတ်သောရူပအောင်ဆိုင်နေတကွာဖြစ်တော့ဝါစိတ်ဆင်းရဲစရာမရှိတော့ဘောနော်လောကံလူဘဝကောင်းနတ်ဘဝကောင်းဥပပစိတ်တာမြဖြစ်မှာသိကြတယ်အဲ့ဒီလိုသူစိတ်ထဲမှာပူပန်စရာမလိုပဲနဲ့ဟာကောင်းတဲ့ဘဝရောက်မှာပဲဟောစဉ်းစားကြည့်ပေါ့နော်မြတ်စွာဘုရားပထမထောက်တရားသူလက်တွေ့ပြောပြီဘာသာတရားအမှန်အံ့ဩစရာကောင်းတယ်လူတွေကိုမျိုးမြုံချင်းတော့ငရဲအောင်မှသိကြတယ်ဒါလာတာဒီဘာသာမှာမြုံချင်းတဲ့လူကငရဲတော့မှာပဲဘာမှဟွာမရှိဘူးတကိုးရှင်ကြီးကဆွဲပြီးတော့သူ့ရဲ့တမန်တွေကဆွဲပြီးတော့ငရဲပို့မှာပဲအဲ့လိုကိုသူကလူတွေကိုဝန်းအောင်တွန်းပေးတာအဲ့ဒီတွန်းပေးတဲ့အစွဲကဘယ်လောက်ကြီးတယ်အခုကိုဗစ်တွေယောဂါတွေဖြစ်နေတယ်ကိုဗစ်ယောဂါကြီးဖြစ်နေတယ်ကိုဗစ်ယောဂါကြီးဖြစ်တဲ့အခါကျတော့အဲ့ဒီယုံကြည်မှုတွေပဲဒီဖះကသူတို့ကိုစောင့်ရှောက်မှာပဲကိုဗစ်ယောဂါသူတို့ကိုညှာသွားမှာပဲဒီကိုဗစ်ကဖះလှုပ်ထားတာပဲအဲ့လိုခါတဲ့အရက်စွန့်ပြီးတော့ဆေးထိုးမထိုးအဲ့ဒီမှာဟောရပြောတဲ့ပုဂ္ဂိုလ်ကလည်းဆေးမထိုးဟာတော့ကြမလို့တို့တရားယုံကြည်မှုကအမှန်အားကောင်းတယ်ဘာမှတန်မြဲဖြစ်စရာမလိုဘူးအဲ့လိုလုပ်ပြီးတော့တချို့ဘုန်းကြီးတို့မျက်စိအောက်တွင်ပဲသတင်းတွေလည်းဖတ်ကြတဲ့လူတွေစီဥဆက်ဆက်ဖတ်တဲ့လူတွေတွေ့မှာပေါ့နော်ဘယ်နေရာမှာတော့ဘယ်ဘုရားကျောင်းကပုဂ္ဂိုလ်ကြီးရလို့ပဲသူကလို့ဟောတာအဲ့မှာသူကိုဗစ်နဲ့ဆုံးသွားပြီတဲ့ဟောပြီးခဲ့တဲ့လင်း
15 10 လောက်ကကျော်လာတွေ့ကြတယ်အခုလည်းဒီပြဿနာတွေရှိတာပဲနော်ဟောဟိုတနေ့ကဆိုလို့ရှိရင်ဘုန်းတို့ပစ္စပတ်ဆိုတဲ့မြို့မှာဘာသာကြတယောက်သူအသေးလို့ရှိရင်လည်းဘာမှလည်းသူခန္ဓာကိုယ်လည်းသူဆွေမျိုးသားရင်းတွေကခါတယ်တန့်ဆင်ပြီးတော့ဟိုလုံနေကြမလို့ဘာမှလည်းဟိုဘာမှထုံးနှစင်တာတွေလုံကြမလို့သူကနတ်ပြည်ဓာတ်တွေသွားခြင်းတယ်ဟောသွားရင်တော့သူကလှုပ်ထဲတာပဲဘယ်မှာသွားလှုပ်တယ်ပါရာဇာတစ်ခုကြောင်းမှာသွားပြီးတော့သူကဟိုမှာဘုံသွားထောင်တယ်နော်ဘောင်းဆိုသူကမြင့်မြတ်တဲ့လုပ်ကိုဒါသူတို့ဘာသာမှာအဲ့ဒီလုပ်ကိုသူကသွားလှုပ်တယ်သူကအဲ့တိုင်းပဲသူကအစစ်ခံတယ်နော်ဒီဘာသာတရားဟာအမှန်တန်ကိုဘယ်ဘာသာတရားရဲ့တတ္တဝါဒီပုံမှာဆွဲဆောင်မှုအမှန်တန်ကြည့်တယ်ဘာကြောင့်ကြည့်ကြတော့ဘေးကအာယုန်တွေကိုသူကကြည့်တယ်လေတောတော်ရင်မီတွေလာနေတွေကြေတာရနက်ခတ်တွေရောင်မျိုးစုံပို့နေတဲ့ပန်းတွေအဲ့ဒါတွေကြည့်ပြီးဟာကဘာကြီးအောင်စရာကြီးပဲဒါကြီးကိုဘယ်သူကဖန်တီးပြီးတော့ပါလိမ့်မယ်ငါ့ကိုလည်းသူကဖန်တီးပေးတာပဲဒါတွေအားလုံးလည်းတကုရှင်ကြီးကဖန်တီးပေးတာပါလားဆိုတာအဲ့လိုခါဒုံဒုံချပြီးတော့ယုံကြည်ပဲယုံကြည်ပြီးတော့အရာအားလုံးကိုဒါတကုရှင်ကြီးကနေအကုန်ဖန်တီးပေးမှာပဲဆိုတော့သူကအပြည့်အဝကိုယူလိုက်တော့လူတယောက်မှာဒီစိတ်ကအမှန်အောင်စရာကောင်းတာဒီယုံကြည်မှုအခြေခံပြီးတော့ဖြစ်တဲ့ဟာတွေကအဲ့တော့အဲ့ဒီကယုံကြည်မှုကလွဲရင်လွဲသလိုပဲ balance မဖြစ်ရင်ဖြစ်သလိုပဲတခါတည်းလောက်တာတွေကနော်လောက်တာတွေကလည်းအကုန်လုံးဟောဖြစ်ကုန်တော့တာကဘောဒီဘောချာတွေဖြစ်သွားတယ်မြတ်စွာဘုရားအဲ့မှာအခုသူ့ရဲ့တပည့်သားမီးတွေကိုအသိဉာဏ်ကိုသုံးပြီးတော့မှလိုက်နာဖို့ကျင့်သုံးဖို့ဟောတယ်ဒါကိုကြည့်ပြီးတော့ဘုန်းကြီးတို့မြတ်စွာဘုရားလက်တွေ့ဓမ္မဆိုတာအထူးပြောစရာမလိုဘူးလက်တွေ့ဓမ္မပဲအခုကြည့်လူတဏ္ဍာမှာရှိတဲ့စိတ်ဝိညာဉ်ဆိုတာအလုံးစွမ်းအားတကူကြီးတဲ့အရာအဲ့ဒီစိတ်ဝိညာဉ်ထဲမှာကောင်းတဲ့စိတ်တွေလည်းဖြစ်တယ်မကောင်းတဲ့စိတ်တွေလည်းဖြစ်တယ်စိတ်ဆိုးတွေဖြစ်တဲ့ခါကျရင်လည်းအဲ့ဒီစိတ်ဆိုးစိတ်ပူစိတ်မွေတွေဖြစ်တဲ့ခါလည်းအဲ့ဒီစိတ်ဆိုးစိတ်ပူစိတ်မွေတွေကိုကြည့်ဒါကဘုရားခိုင်းတာမဟုတ်ဘူးအကြောင်းတွေမတိုက်တဲ့အကြောင်းတွေနဲ့လှုပ်ဆော်တဲ့အကြောင်းတွေပဲလို့ဒီစိတ်ဆိုးတွေဒေါသဖြစ်လာတာလောဘဖြစ်လာအဲ့တော့အဲ့ဒါကိုကြည့်ပြီးတော့ဒီလောဘစိတ်ဒေါသစိတ်ကိုကိုကနိုင်အောင်လုပ်ပြီးတော့ကိုယ်ခွဲနိုင်ရမယ် manage လုပ်တာမယ်စိတ်ကောင်းစေတနာကောင်းတွေဖြစ်လာရင်လည်းအဲ့ဒီစိတ်ကောင်းစေတနာတွေမွေးရမယ်အကောင်းတဲ့ကောင်းမွေးရမယ်ဘယ်လိုမွေးရမလဲတတ္တဝါတွေမှာကိုယ်နဲ့သဏ္ဍာန်တူမေတ္တာဓာတ်ဖြစ်အောင်ကရုဏာဓာတ်တွေဖြစ်အောင်မုဒိတာဓာတ်ဖြစ်အောင်ဟာတဲ့ဘယ်လိုလုပ်ရမလဲဆိုတာနောက်တော့ကံကံချိုးကိုတွေးပြီးတော့ဥပ္ပခါလေးလည်းမွေးတော့အောင်မြတ်စွာဘုရားသင်ပေးသွားတယ်မေတ္တာကရုဏာကြီးလည်းမဟုတ်ဘူးမုဒိတာရောဥပ္ပခါရောတခါလဲမြတ်စွာဘုရားမွေးတော့အောင်သင်ပေးသွားတယ်အဲ့လိုသင်ပြီးမှလှုပ်လို့ရှိရင်တဲ့ဘဝကိုကိုပြုပြင်ပြီးတော့ထိန်းထိန်းကိုနဲ့နောက်လှုပ်တင်တာလှုပ်မလှုပ်တင်တာရှောင်းအဲ့လိုနေသွားမှဆိုရင်ပူစရာမလိုဘူးတဲ့တမလွန်ဘဝရှိတာမှန်ရင်ရှိဖို့မှန်ရင်ကံကံကျိုးရှိဖို့မှန်ရင်ပူစရာမလိုတော့ဘူးပူစရာမလိုခြင်းဆိုတဲ့ပထမထောက်တီယာစခန်းသာကြီးကိုရသွားပြီเนาะ spiritual relief เนาะ spiritual comfort เนาะနောက်တစ်ခါကျတော့ strong hope ပေါ့အဲ့ဒီသုံးခုပထမထောက်တီယာအနေနဲ့ရသွားပြီတဲ့ဆိုဗျာခေါ်တာဘလောက်လက်တွေ့သိပ္ပံနေကြတယ်ဘလောက် intellectual ကြတယ်ဆိုတာကြည့်ပြီးတော့ပထမထောက်တီယာနောက်တစ်ခါဒုတိယထောက်တီယာကိုမြတ်စွာဘုရားဆက်ဟောပြီဒုတိယထောက်တီယာလည်းအလုံးစိတ်ဝင်စားစရာကောင်းတယ်သာစီခောပါဏနတ္ထိပရောလောကောနတ္ထိသုဒ္ဓဒုက္ခနံကာမနံဖလံဝိပါကောတကယ်လို့တမလွန်လောကကမရှိဘူးကောင်းတဲ့အလုပ်မကောင်းတဲ့အလုပ်ကုသိုလ်အကုသိုလ်တွေရဲ့အကျိုးဆက်ဝိဘက်ဟာမရှိဘူးလို့ပြောကြတာမှန်မယ်ဆိုလို့ရှိရင်လေအထာဟံဒိဋ္ဌိဝဓမ္မိအဝေရံအဗျာပစ္စံအနိကံသုခိအတ္တနံပရိဟရာမိအဲ့ဒီလိုမရှိဘူးဆိုလို့ရှိရင်လေတဲ့ကိစ္စမရှိဘူးတဲ့အဟံငါဒီဒိဋ္ဌိဝဓမ္မိမျက်မှောက်တော့ဟောဒီဘဝမှာပဲအဝေရံဘဒုနဲ့မှလည်းဘာနဲ့မှလည်းရံမဖြစ်ဘူးအဗျာပစ္စံဘာကြောင့်မှလည်းစိတ်ဆင်းရဲကြမရှိဘူးအနိကံဘာကြောင့်မှလည်းပင်မမစိတ်ထဲမှာမခံစားရဘဲနဲ့သုခိအတ္တနံချမ်းသာတာနဲ့ငါဒီဘဝကိုနေခွင့်ရသွားပြီနေခွင့်ရပြီ
ဆိုပြီးတော့တဲ့ဝန်းတာတဲ့တမလွန်ဘဝမရှိဘူးကံကံအကျိုးမရှိဘူးဆိုရင်လည်းပူပန်မနေနဲ့ကြမလို့ဘူးတဲ့ဒီဘဝမှာဒီလက်ရှိမျက်မှောက်ကြုံနေရတဲ့ဘဝဟာချမ်းသာတဲ့ဘဝရံဘက်မရှိအန္တရာယ်လည်းမရှိဆင်းရဲခြင်းပူပန်ခြင်းလည်းမရှိတဲ့ဘဝမျိုးကိုငါနေခွင့်ရသွားပြီဆိုပြီးတော့ကိုနေရတဲ့ဘဝကိုလက်တွေ့ချမ်းသာတာလေးကိုပဲကျင့်နာပြီးတော့စိတ်ချမ်းသာမှုရပါတယ်တဲ့ဒါဒုတိယထောက်တရားတဲ့ဘာကြောင့်လဲဆိုတော့ဒီလိုပြောတာလေတချို့ပုဂ္ဂိုလ်တွေကသိပ္ပံပညာသိလိုက်စားတဲ့ပုဂ္ဂိုလ်တွေကံကံကျိုးတို့တမလုံးတို့ဘာလို့မရှိတော့ဘူးဒီရည်ရုပ်ဒီနာကြီးကလည်း genetic ဒါ trace အနေနဲ့ပဲသူကလက်ခံတဲ့လူဒါမျိုးဗီဇလက်ခံ manifestation ပဲဂျင်းတွေကနေပြီးတော့ပေါက်ဖွာလာတာပဲဒါသူရဲ့ physical limitation တွေရှိတယ် expiry date ကရှိတဲ့ကြောင့်ဒီ expiry date ကျော်သွားလို့ရှိရင်သေသွားပြီအဲ့နောက်ကျန်တဲ့ဘက်ကမစင်စားနဲ့တော့ဒီရုပ်သမားတွေရုပ်သိလွန်ခဲ့တဲ့လူတွေဥပမာဆိုဆိုအများကြီးပါဘုန်းကြီးတို့နော်နာမည်ကြီးတဲ့သိပ္ပံပညာရှင်တွေဆိုချင်းပါအဲ့လိုလည်းမကောင်းတော့ပြင်ပြီးတော့ဒါမက်သားပဲ material လေးမြင့်နေပဲမရှိတော့ဘူး spiritual လေးမြင့်ရှာလို့မရဘူးစဉ်းစားမနေနဲ့တော့ပြောတယ်အဲ့ဒီပုဂ္ဂိုလ်တွေnihilist view ခေါ်တာပေါ့လေကံကံကျိုးတို့တမလွန်ဘွားတို့မရှိဘူးသူက nihilist လို့ခေါ်တယ် nihilism ညင်းပယ်တာသူကတော့တကယ်ကိုရုပ်သိပ္ပံသမားတွေ free thinker ရုပ်သမားတွေအဲ့ဒီလိုရှုအောင်ကကြည့်လို့တမလွန်လည်းမရှိဘူးကံကျိုးမရှိဘူးဆိုတော့ဘာမှဝင်နေကြမရှိဘူးတဲ့ဒီဘဝမှာကိုအပြစ်ကင်းနေတာနေသွားပြီဘယ်တော့မှတရားဥပဒေရလည်းရင်ဘယ်တော့မှကိုယ်ကိုဆွဆွဲရလည်းမရှိဘူးတရားဥပဒေရလည်းရင်ဆိုင်စရာလည်းမလိုဘူးချင်းတာနဲ့ကိုကနေသွားပြီဘာလို့ကိုကကောင်းမွန်လှုပ်သွားတယ်ကောင်းမွန်နဲ့နေသွားတာမို့လို့ဘာဖြစ်မှမရှိဘူးတဲ့အဲ့ဒါစိတ်ချမ်းသာသွားပြီတဲ့ဒီဘဝမှာလည်းလက်တွေ့နေရတာချမ်းသာတဲ့ဘဝဖြစ်သွားပြီတဲ့ဒုတိယထောက်တရားရဖို့မြတ်စွာဘုရားဟောတယ်တတိယထောက်တရားဘာလဲဆိုတော့သစေခောပနာကရောတောကရိယတိပါပံနာခောပနာဟံတတ္တစီပါပံစေတေမိအဲ့ဒါကြတော့ကုသိုလ်အကုသိုလ် concept နဲ့ပတ်သက်သွားပြီနော်ကုသိုလ်အကုသိုလ် concept ကုသိုလ်အကုသိုလ်အတွေးခေါ်ပေါ့ကုသိုလ်အကုသိုလ်အတွေးခေါ်လဲတော့ခြေပြန့်နေဘုန်းကြီးတို့ဒီဘုရားဘာသာနဲ့နီးစပ်တဲ့တရားတော်မှတွေရတာဒါဘုန်းကြီးတို့ဒီကုသိုလ်အကုသိုလ်ဆိုတာဒါပဲလို့ကောင်းတဲ့လူတွေမကောင်းတဲ့လူတွေကိုခြေခံပြီးတော့ကောင်းတဲ့လူတွေစိတ်ကောင်းစိတ်နှောင်းနဲ့ထားတဲ့လူတွေကကုသိုလ်စိတ်ကောင်းစိတ်နှောင်းကောင်းမထားဘဲနဲ့လူများကိုဒုက္ခပေးတဲ့ဒေါသလောဘဒေါသမောဟခြေခံတဲ့ဟာတွေကအကုသိုလ်အဲ့လိုခံယူတာကျန်တဲ့ဘာသာတရားတွေမှာじゃအဲ့ဒီဟာတော်ကြီးကိုလိုကလန်ဖြစ်သွားတယ်အဲ့ဒါလေးကိုဘုန်းကြီးနည်းနည်းရှင်းပြမယ်နော်အကုသိုလ်ကိုအင်္ဂလိပ်လိုစင်လို့ခေါ်တယ်စင် SIN စင်ဆိုအကုသိုလ်ကုသိုလ်ကြတော့ဘာကျုနော် BIRTUE ဘာကျုနော်ဘုန်းကြီးတို့ဘုရားတရားတော်မှာတော့အကုသိုလ်ကပါပအကုသလလို့ပါပဆိုတာကတွန်းပို့ပေးတာကြောက်တဲ့တွန်းပို့ပေးတာပါပအဲ့ဒါကိုဆရာတို့ကြီးကဘာပြန်လဲရုပ်တယ်လို့ဘာပြန်လဲပါပဆိုတာကြောက်တဲ့တွန်းပို့ပေးတဲ့ຢာတွေအဲ့ဒါအကုသိုလ်ပဲမကောင်းတဲ့ကြောက်တဲ့တွန်းပို့တယ်မကောင်းတဲ့ကြောက်ဆိုတာဒီဘဝနဲ့လည်းသူများနှကောင်းရှုံးစရာဖြစ်တယ်တရားဥပဒေရလည်းမျိုးဒုက္ခတွေရောက်ရင်ဆိုင်ရစိတ်ဆင်းရဲကြတယ်နောက်တော့သေးတဲ့ခါလည်းတမလွန်ဘဝရောက်အကုသိုလ်ကိုငရဲဘဝရောက်မကောင်းတဲ့ဘဝဆိုရောက်ဒါမှမဟုတ်အကုသိုလ်ကိုပါပတယ်နောက်တော့ကအကုသလလို့လည်းခေါ်တယ်အကုသလဆိုတာဆိုးရရတယ်ကုသိုလ်ကြတော့ပုံညတဲ့ပုံညဆိုတာစိတ်ကိုဖြူစင်စေတယ်ကုသိုလ်လို့ရင်စိတ်ကခါအားရှိတော့ငါကုသိုလ်လို့လိုက်ပြီးဆိုပြောဖြူစင်သွားနော်အဲပုံညကုသလလို့လည်းခေါ်တယ်ကဲကောင်းပြီအဲ့တော့ကုသိုလ်အကုသိုလ်ကိုဘာနဲ့သတ်မှတ်မလဲ definition ပေါ့ definition လို့ဖို့တော့လဲ framework ဆိုတာရှိတယ်ပေါင်းနေကျန်တဲ့ဒီတကုရှင်ကြီးကိုကိုးဝယ်တဲ့လက်ခံတဲ့ဘာသာတွေကြတော့တကုရှင်ကြီးရဲ့အလိုဆန္ဒတော်အတိုင်းပညတ်တော်ပေါ့လေသူတို့ခေါ်ရင်တော့အဲ့ဒီပညတ်တော်အတိုင်းလုပ်ရတယ်အဲ့ဒီပညတ်တော်တွေကဘုန်းကြီးတို့အကြမ်းမြင်လေးပေါ့လေနမူနာတော့ဟိုသူများတော့မပြောဘူးဘာလို့ဆိုတော့ compare လုပ်တဲ့နေနေတာပြောတာဟုတ်အဲ့တော့
ပညာတော်10ချက်ဆိုတာရှိတယ်လေပညာတော်10ချက်ဆိုတာသူများကိုမလိမ်ရသူများကိုစားမခိုးရအိန္ဒိယချင်းတို့ကိုအိန္ဒိယချင်းကိုလည်းကိုလိုပဲချစ်ခင်ရမယ်ငါလွယ်လို့ရှင်သူများကိုမကိုးဝယ်ရဆိုတော့ဘုန်းတို့ခရစ်ယာန်နီမှာခရစ်ယာန်ဘာသာမှာကြတော့လေသူ့ရဲ့ပညာတော်တွေနော်ပညာတွေကောင်းပါတယ်ချောရတယ်ငါးပါးသီလချစ်ခံရတယ်ဒါပေမဲ့ तू ကလို့ရင်မကိုးဝယ်ရဆိုမှအဲ့လိုပါတာပေါ့လေနော်ကဲထားတော့ဒါခရစ်ယာန်မှာလည်းခရစ်ယာန်တော့ပညာတစ်ချက်တွေရှိနောက်ဘုန်းကြီးတို့တရားဘာသာတွေမှာလည်းချက်ရှိတယ်အဲ့ဒီထဲမှာသူကုသိုလ်အကုသိုလ်တွေကတော်တော်ကျေပြန့်တယ်ဥပမာဆိုတော့ကိုယ်ဘာသာမဟုတ်လို့ရှိရင် तू ကကိုယ်ဘာသာမဟုတ်သလိုပဲလုပ်ကြံလုပ်လို့ရတယ်နော်နောက်တစ်ခါကျတော့ပူဇော်မှုတွေလုပ်ရတယ်ပူဇော်မှုတွေလုပ်တဲ့ခါကျတော့ဒီနေ့တစ်ခါပွဲတွေတန်းတွေပွဲကြီးကြီးလုပ်တယ်လေအကောင်ပလောင်တွေကိုလေပင်ဖြားပြီးပူဇော်ရတာရှိတယ်လေအဲ့ဒါတွေကဘုန်းကြီးဘုရားဘာသာမြင်ကြတော့ဒါမျိုးကြီးဖြစ်သွားတော့သူတို့မြင်တာကုသိုလ်ကြီးသွားမလုပ်နဲ့ထင်သေးလို့မရဘူးသူတို့နေတော့ဒါအမှန်ရေးကြီးတဲ့ကုသိုလ်ကြီးတွေဒီခါအသက်တူးချွေးတွေနဲ့တတ္တဝါတွေရဲ့အသက်တူးချွေးတွေကတဲ့ကိုရင်းပြီးတော့ပူဇော်ကြကုသိုလ်အမှန်ကုသိုလ်ရတဲ့လူကြီးတွေပဲဆိုတော့လုပ်ကြအဲ့တော့ဘုန်းကြီးတို့သိရမှာကုသိုလ်အကုသိုလ်ဘောင်ခတ်တယ်အလွန်ကျေးတယ်ဘာသာတရားကိုမူတည်ပြီးတော့ဘုန်းကြီးတို့ဘုရားဗလာတရားတော်မှာလောဘဒေါသမောဟတွေကိုအခြေခံပြီးတော့သူများတဲ့တတ်တာသူများဥစားခိုးတာသူများအိမ်အပြင်းမှားတာလိန်ပြောတာအကျိုးစီးပွားသူများအကျိုးစီးပွားထိခိုက်အောင်လိန်ပြောတာသူများကိုတိတ်ခါကြအောင်မေတ္တာပြအောင်ခါတဲ့အတင်းပြင်းနေပြောတာစသည်ပေါ့လေအဲ့ဒါတွေမတရားလူချင်းတဲ့ဟာတွေအများကြီးပဲအကုသိုလ်နဲ့ပတ်သက်လို့အခြေခံကတော့10ချက်ပဲရှိတာပါပဲအဲ့တော့လောဘဒေါသမဟုတ်ဘူးအခြေခံလုပ်တဲ့လူတွေဆိုရတဲ့လူ10ချက်ဒုစရိုက်10ပါးလို့ခေါ်တယ်နော်အဲ့ဒါတွေကအကုသိုလ်တွေအဲ့ဒီဒုစရိုက်10ပါးဆန့်ကျင်ပဲဖြစ်တဲ့အာလောဘအဒေါသအမောဟတို့ခေါ်တဲ့မေတ္တာကရုဏာမုဒိတာစိတ်ကောင်းကိုအခြေခံပြီးတော့လုပ်တဲ့ဒုစရိုက်10ပါးအဲ့ဒါကုသိုလ်တွေဒါသူဘုန်းကြီးတို့လူတွေရဲ့ကုသိုလ်ကံဝါဒတရား10ပါးလို့ခေါ်တယ်ဒီကုသိုလ်တွေကကောင်းတဲ့ဘဝကိုပို့ပေးနိုင်တယ်ကောင်းတဲ့ဘဝဒီဘဝမှာလည်းဘယ်တော့မှဒါတွေလုပ်တဲ့အတွက်မကဲ့ရဘူးနော်ဒါတွေကိုကောင်းတဲ့ဒီကုသိုလ်စိုက်တွေကျင့်တဲ့ကြောင့်ဘယ်တော့မှမကဲ့ရဘူးအဲ့တော့ကုသိုလ်အကုသိုလ်ဘောင်ခတ်တဲ့အခါမှာအမျိုးမျိုးနဲ့ဘောင်ခတ်တာဘုန်းကြီးတို့ဘုရားလက်ထက်တုန်းကဆိုလို့ရှိရင်ဘုရားလက်ထက်ကဘုရားပွင့်တဲ့အချိန်မှာတကယ်အဲ့ဒီခေတ်ကအရေးကြီးတဲ့ပုံကိုယ်တွေပေါ့ဘင်းတွေပညာရှိလို့ခေါ်တဲ့ပုံနာအမိဗြဟ္မဏ်ကြီးတွေသူတို့ရစ်ပူဆိုတဲ့လူရှိတယ်သူတို့ရစ်ပူဆိုတာလည်းမိကြောက်စရာကြီးတွေသူတို့အဲ့ဒီမမြင်ရတဲ့နတ်တွေဟိုစိတ်ချမ်းသာအောင်သူတို့ကိုယ်လုပ်ငန်းတွေအောင်မြောင်းအောင်ဆိုပြီးတော့ခါတယ်သူတို့ရစ်ပူဆိုတဲ့လူကိုနွားအကောင်900စိတ်ကအကောင်900သိုးကအကောင်900စသည်ပေါ့ကြက်ကအကောင်900အဲ့ဒါမျိုးတွေ900တခါတဲ့ဟိုတတ်နိုင်ဆိုမတတ်နိုင်လို့ကြလဲ90တို့9ကောင်တို့ပေါ့အဲ့ဒါတွေကိုခါတဲ့ချီပြီးတော့တပြီးတော့ဒီမှာရွတ်ဖတ်တယ်ရွတ်ဖတ်ပြီးတော့ပူဇော်တာအမလီမလွယ်ဘူးတော့ဘုရားပွင့်လာတဲ့ချိန်ကျဘုရားတို့တရားတွေဒီလိုရစ်ပူဇော်တာတွေကတို့သူတော်ကောင်းတွေလက်မခံဘူးမလုပ်ကြနဲ့ဒီလိုရှိတယ်ဒါအဲ့လိုလုပ်မစားဘယ်လိုရစ်ပူဇော်မယ်ကောင်းတဲ့ရစ်ပူဇော်ခြင်းပေါ့ဥမာတိနှံနေနဲ့ခါတဲ့ချက်ပြိုးပြီးတော့နတ်တွေကိုပူဇော်တာနောက်ပြီးတော့ဟိုလာတဲ့လူတွေကျွေးအဲ့မျိုးတွေလုပ်ရမယ်ဆိုတော့တက်လွတ်နီးနဲ့မြတ်စွာဘုရားဟောလို့တော်တော်လေးပျောက်သွားတာနော်မြတ်စွာဘုရားရဲ့ဟောပြောချက်ကြောင့်မြတ်စွာဘုရားရဲ့ဩဇာကြောင့်မလို့တခါတဲ့ဟိုတက်လွတ်နီးနဲ့ရစ်ပူဇော်တဲ့အလူပေးတွေရစ်ပူဇော်တဲ့လုပ်တွေကလုပ်ဖြစ်လာတာငိုတော့မရဘူးနော်အဲ့တော့ကုသိုလ်အကုသိုလ်ကအမှန်တန်ကျေပြန့်တယ်လို့အခုဒီမှာမြတ်စွာဘုရားပြောနေပြီမြတ်စွာဘုရားဟောတော်မူတဲ့ဒုတိယတတိယမြောက်ချက်ကဘာလဲဆိုတော့နော်တတိယတတ်တာချက်တကယ်လို့များတဲ့အကုသိုလ်လို့သတ်မှတ်ထားတဲ့အရာကိုလုပ်လို့ရှိရင်တဲ့အကုသိုလ်မြောက်တယ်လို့ဆိုပါတော့တဲ့ငါအဲ့ဒီအကုသိုလ်လို့ကိုစိတ်နဲ့လည်းမကြံဘူးလက်တွေလည်းမလုပ်ဘူးအဲ့တော့အကုသိုလ်မလုပ်တဲ့အတွက်ကြောင့်ဒုက္ခရောက်ဖို့ငါမှာမရှိတော့ဘူးတဲ့အဲ့ဒီလိုတတိယမြောက်စိတ်သက်သာရာကိုရပါတယ်တဲ့ဒါတဘောမပေါက်ပါဆိုလို့ဘုန်းကြီးကကုသိုလ်အကုသိုလ်ကိုဘောင်ခတ်ပြီးတော့ရှင်းပြတာကုသိုလ်အကုသိုလ်ဘုရားလက်ထက်ကအကုသိုလ်တွေအကုသိုလ်တွေကအဲ့လိုပဲလောကီမှာတချို့ယူကြတာရစ်ပူဇော်တာသူများတတ်ပြီးတော့ပူဇော်တာဒါတွေပဲလုပ်ရတယ်ကုသိုလ်တွေအဲ့ဒါတွေလည်းမြတ်စွာဘုရားဒီမှာရောက်လာတော့မြတ်စွာဘုရားလက်ထက်ကျတော့အဲ့ဒီမရှိတော့ဘူးမြတ်စွာဘုရားဟောတဲ့အတွက်ကြောင့်အဲ့တော့အကုသိုလ်ဆိုတာကသူများကိုမတရားလုပ်တာညှင်းဆဲတာအကျိုးစီးပွားပြအောင်လုပ်တာတွေပဲအဲ့ဒီအကုသိုလ်တွေမလုပ်တဲ့ကြောင့်ငါမှ
ကုသိုလ်လည်းအကုသိုလ်မလုပ်ခဲ့တဲ့ကြောင့်ဒုက္ခရောက်မှလည်းပူဇော်မလို့တော့ဘူးဘယ်လိုနည်းနဲ့မှအဲ့လှုပ်တဲ့လူလှုပ်တဲ့အတွက်ကြောင့်အကုသိုလ်ဖြစ်တယ်ဆိုရင်ငါမကောင်းတာလည်းမလုပ်တတ်ဘူးတဲ့ဒါဒုတိယတတိယမြောက်ထောက်တရားသုဒ္ဓမြောက်ထောက်တရားသစီခောဘာနာကရောတောနကရိယတိပါပံတဲ့အထာဟံဥယေနေဝဝိသုဒ္ဓံအတ္တနံသနုပတ္တမိတဲ့ဒါကတော့ဗာလဲဆိုတော့ဘုရားတကမဂ္ဂလိဂောတာလာတို့ပကုရကိစ္ဆာနာဆိုပြီးတော့ခေပြန်ဆရာကြီးတွေရှိတယ်အဲ့ဒီခေပြန်ဆရာကြီးတွေကသူတို့ကကုသိုလ်ကိုလည်းပဲ့တယ်အကုသိုလ်ကိုလည်းပဲ့တယ်ဟာစဉ်းစားမနေနဲ့ဘဝဆိုတာဖြင့်ဘာနဲ့တူလဲဆိုတော့အရှိန်နဲ့လွန့်လာတဲ့ဘောလုံးလေးတို့ပဲအရှိန်နဲ့လွန့်လာတဲ့ခြေတုံးလေးတို့ပဲခြေတုံးလေးခြေလေးကိုလိပ်ပြီးတော့ခါတဲ့ကလေးတွေကစားတခါပြစ်လိုက်တယ်အဲ့ဒီခြေတုံးလေးကသူကအရှိန်ကုန်သွားရင်ရပ်သွားတာချိန်ကုန်ရရှင်းဆက်မတိုးတော့ဘူးအဲ့ဒီတိုင်းပဲကွာတဲ့ဒီလူတွေကလည်းသူ့အချိန်လေးနဲ့သူလွတ်လာလိမ့်လာတဲ့ခြေတုံးလေးဘောလုံးတုံးလေးလိုပဲတဲ့ဂေါ်လီတုံးလေးလိုပဲတဲ့အချိန်မကုန်သေးသူကအသက်ရှင်နေတာကွာတဲ့အချိန်ကုန်သွားလို့ရရင်စဉ်းစားမနေတော့သွားပြီဘာမှမရှိတော့ဘူးတဲ့အသက်တင်ကြရှိနေတော့မှမလှုပ်ချင်တာလို့တဲ့ကုသိုလ်လည်းမရှိဘူးအကုသိုလ်လည်းမရှိဘူးကွာတဲ့သူတို့ယူစားတွေကိုချို့ပြတယ်လည်းကြိုက်တယ်တော့မလို့နဲ့သူခေတုကလည်းသူတို့တွေအများကြီးရှိတယ်အဲ့တော့အဲ့ဒီပုံကိုယ်တွေလူဆိုလို့ရှိရင်သူကကုသိုလ်လည်းမရှိဘူးအကုသိုလ်လည်းမရှိဘူးလှုပ်ချင်တာလှုပ်ပဲလှုပ်ချင်တာလှုပ်အဲ့တော့အဲ့ဒီအယူဆရာတဲ့ကုသိုလ်ပဲလှုပ်လို့အကုသိုလ်ပဲလှုပ်လို့ကုသိုလ်လည်းမမီဘူးအကုသိုလ်လည်းမမီပါဘူးကွာတဲ့အဲ့တော့လှုပ်ပေစင်းနဲ့လို့ကုသိုလ်အကုသိုလ်မရဘူးကုသိုလ်လည်းမရအကုသိုလ်လည်းမရဘူးဆိုရင်လေပူမနေနဲ့တဲ့ကိုကသူများကိုမတရားလုပ်တာလည်းမရှိဘူးမရှိတဲ့ကြောင့်တဲ့ကုသိုလ်မရလည်းရသည်ဖြစ်စေကုသိုလ်မရသည်ဖြစ်စေပူဇာမရှိဘူးတဲ့ကိုကဒီဘဝမှာနေမယ်ကိုကချမ်းသာနဲ့နေပြီးတော့ချမ်းသာနဲ့သူများကိုလည်းဒုက္ခမပေးတဲ့ကြောင့်ကိုလည်းချမ်းသာဒီများလည်းချမ်းသာတယ်လို့ဖြစ်သွားပြီတဲ့အဲ့တော့တက်တာစင်ကြယ်တဲ့ဘဝကိုကနေပြီးသားဖြစ်သွားပြီတဲ့ဒီနေရာမှာဘာကိုမြတ်စွာဘုရားဘာကိုပြောတာလဲဆိုတော့ဘဝကိုပစ္စုပန်ဘဝကိုလက်တွေ့အရေးကြီးတဲ့ဖြည့်ရှင်းရမယ့်ပြဿနာတစ်ခုအနေနဲ့သုံးသပ်တာနော်လက်တွေ့နေရတဲ့ဘဝဟိုတမလွန်ဘဝတွေဘာတွေမစဉ်းစားနဲ့တမလွန်ဘဝတွေဘာတွေမစဉ်းစားနဲ့ဘူးကံကံကျိုးတွေမစဉ်းစားနဲ့မမြင်ရတာတွေကိုငရဲပြင်းနေပြီလည်းမစဉ်းစားနဲ့ဒီဘဝမှာတင်ပဲကိုယ်လက်ရှိနေဖို့ထိုင်ဖို့အကျိုးလေး daily issue ပေါ့လေ daily issue of survival နော်ကိုနေစဉ်ဘဝမှာရှင်သန်ဖို့အတွက်နေရတဲ့အခါမှာရှင်းတယ်ဖြစ်ရတဲ့ပြဿနာကိုယ်စိတ်ထဲမှာစိတ်ဆင်းရဲမှုဖြစ်လာလို့ချင်းအဲ့ဒီစိတ်ဆင်းရဲမှုကိုလိုအပ်ချက်လေးတွေဖြည့်ဆည်းတဲ့ຢာလေးတွေပြည့်စုံမှုအတွက်ကိုဒီကောင်းကောင်းမွန်စိတ်ကောင်းစိတ်နာကောင်းနဲ့ထားပြီးတော့နေသွားပြီဆိုတော်ပြီလေဒါလည်းလက်တွေ့ဒီဘဝရဲ့နေရချင်းရဲ့ရည်ရွယ်ချက်ကပြည့်စုံသွားပြီတဲ့ကုသိုလ်လုပ်လို့ကုသိုလ်လုပ်ရမရောဘူးအကုသိုလ်လုပ်လို့အကုသိုလ်လုပ်ရမရောဘူးဆိုတော့ပူဇော်မရှိဘူးတဲ့ဒီဘဝမှာနေမယ်ကောင်းကောင်းကိုကလှုပ်ထားပြီးကောင်းကောင်းနေသွားပြီဆိုတော့ဘယ်လိုနည်းနဲ့ပဲကြည့်ကြည့်တဲ့အညစ်အကြေးမထင်ဘူးအစွန်းမထင်နဲ့စင်ကြယ်တဲ့ဘဝကိုနေသွားပြီတဲ့အဲ့တော့ဝမ်းသာစရာကောင်းတယ်တဲ့မြတ်စွာဘုရားနံပါတ်၄6တရားကိုဒီတိုင်းရတယ်တဲ့အားလုံး6တရား၄ခုနော်ဒီ6တရားကြီး၄ခုရသွားပြီတဲ့အဲ့တော့ကာလမမင်းသားတို့တဲ့တို့ဒီနေရာမှာစဉ်းစားစရာဖြစ်ပြီတဲ့ကဲဒီတိုင်းသူတော်စင်ဖြစ်တဲ့စိတ်ကောင်းစင်တော်နဲ့အသိဉာဏ်ကိုရှေ့ရှုထားတဲ့ပုဂ္ဂိုလ်ဟာတဲ့ရံပဲစိတ်လည်းမရှိဘူးရံပဲလည်းမရှိဘူးသူများကဒေါသဖြစ်တဲ့စိတ်လည်းမရှိဘူးဒေါသညှဉ်းနှွမ်းတဲ့စိတ်လည်းမရှိဘူးစင်ကြယ်နဲ့နေသွားပြီဆိုရင်တဲ့ဒီမျက်မှောက်ဘဝတွင်ပဲသူ့အတွက်စိတ်ချမ်းသာစရာကြီးဖြည့်သိမ့်စရာကြီး၄ခုလက်တွေ့လက်ငင်းဒိဋ္ဌရသွားပြီတဲ့အဲ့ဒါဟုတ်တာမဟုတ်ဘူးလားတဲ့တင်တို့စဉ်းစားကြည့်ကြတဲ့သုံးသပ်ကြည့်ကြဖြေကြပါတဲ့မြတ်စွာဘုရားအဲ့လိုပြီးတော့ကာလမမင်းသားတွေကပြန်လျှောက်တယ်ဧဝမေတံဘဂဝါဧဝမေတံဒုက္ခတာရှင်ဗျာတဲ့ကောင်းသောစကားကိုဆိုမှတော့မြတ်စွာဘုရားဘုန်းတော်ရှင်မြတ်စွာဘုရားရှင်များပြောတာမှန်ပါတယ်ဗျာတဲ့ဒီမြတ်စွာဘုရားသူတော်စင်နေ့ရက်စကားကိုလိုက်နာတဲ့ပုဂ္ဂိုလ်ဟာဒီတိုင်းပဲသူကိုယ်တိုင်လည်းသူများကိုယံမလို့ဒုက္ခမပေးယံမဲ့စိတ်လည်းမရှိတော့ဘူးစိတ်ဆိုးစိတ်ညစ်လည်းမရှိဘူးညှဉ်းနှွမ်းတဲ့စိတ်လည်းမရှိဘူးစင်ကြယ်တဲ့စိတ်ရှိတဲ့ခါကျတော့ဒီဘဝမှာနေမဲ့သူနေရထိုင်ရတာကတက်တောင့်တက်တာတဲ့
တက်တာရာကြီး၄ခုနော်အဲ့ဒီ၄ခုကိုသူရသွားပါပြီဗျာတဲ့တို့အတွက်စဉ်းစားကြတမလွန်ဘဝရှိတယ်ကံကံကျိုးရှိတယ်ဆိုရင်သူပူဇော်မလို့တော့ဘူးတဲ့တင်ကောင်းတဲ့ဘဝရောက်မှာဘာလို့သူကောင်းတာတွေလုပ်သွားတာဗျာတဲ့ဒါပထမထောက်ကြည့်ရတမလွန်လောကလည်းမရှိဘူးမမြင်ရတဲ့တမလွန်ဘဝလည်းမရှိဘူးကံကံကျိုးစွာလည်းမမြင်ရတဲ့ကံကံကျိုးစွာလည်းမရှိဘူးဆိုရင်တဲ့ဘာမှပူဇော်မလို့တော့ဘူးဗျာဒီဘဝတွေမှာသူကရံလည်းမရှိဘူးရံပဲမရှိဘူးပူပန်စရာလည်းမရှိဘူးဆင်းရဲစရာလည်းမရှိဘူးချမ်းသာနဲ့နေရပြီဗျာတဲ့ဒုတိယထောက်ကြရပြီဟောတကယ်လို့ကောင်းတယ်မကောင်းတာလုပ်လို့မလို့အကုသိုလ်လုပ်ရရောက်တယ်သူကသူများမကောင်းတာအောင်လုပ်တာကြီးဗျာမကောင်းတဲ့စိတ်မမွေးတော့အကုသိုလ်လည်းသူမရှိတော့ဒုက္ခလည်းဘယ်လိုမှရောက်နေကြည့်တတိယထောက်တရားလည်းရပြီဗျာတဲ့ဟောတကယ်လို့ကုသိုလ်ပဲသူကကုသိုလ်လုပ်တယ်လုပ်ရမရဘူးအကုသိုလ်လည်းလုပ်တယ်လုပ်ရမရဘူးဆိုရင်ကိစ္စမရှိဘူးဗျာသူဒီဘဝနေမဲ့သူကသူနေတာထိုင်တာတွေကပြောတာဆိုတာလုပ်တာခိုင်းတာတွေစိတ်ထားတာတွေကလည်းကောင်းတာတွေဖြစ်နေကြသူချမ်းသာတာပဲရှိနေတယ်ဗျာတဲ့အဲ့တော့သုဒ္ဓမြောက်ထောက်တရားလည်းရတယ်ဗျာအဲ့တော့ရှင်များပြောတဲ့အတိုင်းပဲဗျာတဲ့ဒီလိုဒီသူတော်စင်းရဲ့စကားကိုအသိဉာဏ်ရှိထားပြီးတော့စမ်းစစ်ဝေဖန်ပြီးတော့ကိုယ်တိုင်လိုက်နာကျင့်သုံးတဲ့ပုဂ္ဂိုလ်ဟာရံလည်းမရှိဘူးဆင်းရဲလည်းမရှိဘူးစင်ကြယ်တဲ့စိတ်နဲ့အေးချမ်းချမ်းနဲ့ဒီဘဝမှာနေမဲ့ထောက်တရားကြီး၄ခုတကယ်ကိုယ်တိုင်ကိုယ်ကြရတာသိကြပါပြီဗျာတဲ့အဲ့တော့ရှင်ဘုရားကိုဒီလိုလျှောက်ပါတယ်ဗျာတဲ့ရှင်ဘုရားခုလိုဟောတာကိုဒီလိုခြေနှက်ပါတယ်ဗျာတဲ့ဒီလိုကိုအမှောင်ထဲမှာရောက်နေတဲ့လူကိုမိထွန်းပြလိုက်သလိုပဲဗျာဖုံးထားတဲ့ຢာကိုဖွင့်ပြလိုက်သလိုပါပဲဗျာဒီလိုအလွန်ကျေးဇူးတင်ပါတယ်ဗျာဒီလိုဒီနေ့ကစပြီးတော့ရှင်ဘုရားကိုတပည့်တာဝကအနေနဲ့တပည့်တို့ကိုယရနာသုံးပါးကိုယ်ဝယ်စည်းကတ်တဲ့ဥပဒကာဆိုပြီးမှတ်တော်မူပါဗျာယနေ့ချိန်ကစပြီးတော့ဒီလိုတို့ဟာရှင်ဘုရားနဲ့တကွာသူတော်ကောင်းတရားသူတော်စင်ပေါင်းတွေကိုကိုယ်ဝယ်တဲ့ဥပဒကာဘုရားဘာသာဝင်ပြုပြီးတော့အတိမတ်ပြုတော်မူပါဗျာဆိုပြီးတော့မြတ်စွာဘုရားကိုတပည့်တာဝကခံပြီးတော့တရဏဂုံယူပြီးတော့တပည့်ဖြစ်ကြီးညာတယ်တဲ့အာရုံတော်ပြိဿပေါင်းသူတော်ကောင်းတို့သည်မြတ်စွာဘုရားရှင်ကိုရမကြီးလက်ထက်တော်ကဘာသာတရားနဲ့စိတ်နေသောကာလမှာမင်းသားတို့အားဘာသာတရားကိုချင်းကပ်ပုံချင်းကပ်နည်း10ချက်ကိုဟောကြား၍ကိုယ်တိုင်ကိုယ်ကြမိမိတို့၏စိတ်၌စိတ်ကောင်းစိတ်ဆိုးများကိုအခြေခံပြီးတော့အလုပ်လို့ရှိရင်ဆိုးကျိုးကောင်းကျိုးဖြစ်ပုံကိုအခြေတည်ပြီးတော့လက်ခံကျင့်သုံးကြဖို့မှားကြဟောကြားတော်မူသောဤကာလမတုတ်ဒေသနာတော်ကြီးကိုနာယူမှတ်သား၍ကိုယ်တိုင်ကိုယ်ကြကျင့်ကြံအထုတ်နိုင်ကြပါစေကုန်သတည်းကောင်းခြင်းချမ်းသာမင်္ဂလာပေါင်းနဲ့ပြည့်စုံပါစေကုန်သတည်း